ကျေးဇူးများတင်ပါတယ်ဆရာမဆရာမအခုလကူညီပေးတဲ့အတွက်မိုးတော်တော်လေးစင်နေပါတယ်ပြီးတော့မျိုးဆက်တဲ့မောင်လေးညီမလေးကိုတွေ့ရတော့လည်းအယံဝမ်းသာပါတယ်ဆရာမရပါတယ်ညီမရေရဲရဲအမဖြစ်နေတော့ဆရာမလကူညီပေးရမှာပေါ့ဟုတ်ဒါနဲ့အခုရွေးလိုက်တဲ့ကလူတွေကိုအကုန်လုံးတော့မလာညီမလေးအော်ဟုတ်ဟိုရွေးထားတဲ့9ယောက်လောက်ကိုတော့ဒီကြော်ညာထဲမှာထည့်သုံးပါပါဆရာမဒါပေမဲ့တခြားလူတွေကိုတော့လိုအပ်တဲ့ program တွေမှာထည့်ပြီးတော့သုံးပေးသွားမှာပါဟိုအခုမွေးထားတဲ့လူတွေကိုတော့ကစင်ထပ်ပြီးတော့ခေါ်အောင်ပါပါဆရာမကျန်ရဗမာရိုက်ပါလေမိုးစင်းစားတာကတော့ဒီကျောင်းမှာပဲရိုက်ဖို့များပါရဲ့ဆရာမဟိုဒါမဲ့ company နဲ့တော့တစ်ချက်တိုင်ပင်ကြည့်ရပါအောင်မယ် location အတွက်ကတော့နောက်နေ့မှမိုးထပ်ပြီးလာကြည့်ပါမယ်ဆရာမဩကျောင်းမှာပဲရိုက်မှာကိုရိုက်တဲ့နေ့ကျရင်ကြိုပြောနော်ဆရာမလည်းကူညီရအောင်လို့ပါဟုတ်ကဲ့ပါရှင့်ဆရာမခွင့်ပြုပါအောင်နော်ဟုတ်ကဲ့ရှင့်ရက်ကလေးတွေထည့်ဝင်မယ်အဲ့တော့ကျောင်းကကက်စတင်လေးသဘောကျတယ်သဘောကျပါရဲ့ရှင်ငမလေးမလေးအမှုပညာရှိသလားမင်းနဲ့ဟဲ့ပြီးတော့ဒီဇော်ညာတက်ကိုလေကစင်ထက်ခေါ်လာတယ်နော်ရေရုံတကယ်တကယ်အာဝန်တလိုက်တာမမကြီးလေဝန်တိုင်းလုံးနဲ့တော့မှဆောင်းလာတယ်နော်မပြန်တော့မလဲပြန်အောင်မင်းတော်ပြီမဖို့နဲ့အကွာကိုပဲတော်မယ်နော်တက်တာတော်ပြီအားလုံးဟာမမမို့ကျွန်တော်တောင်းပန်ထားခြင်းလို့ပါဟုတ်ကောင်းကဘာကိုတောင်းပန်ထားခြင်းရတာလဲဟုတ်ဘာကိစ္စအတွက်တောင်းပန်ခြင်းနေရတာလဲကောင်းဟွာလေးဟုတ်ကျွန်တော်လေအခုလောလောဆယ်မမမို့ဆရာယူထားတဲ့ပတ်စံကိုကျွန်တော်ပြန်မဆက်နိုင်သေးလို့အဲ့ဒါတောင်းပန်ထားတာပါဟုတ်ဒါပေမဲ့မမမို့ဟိုကျွန်တော်အမြန်ဆုံးဟိုစူးစမ်းပြီးတော့ကျွန်တော်ပြန်ဆက်มาပါဟိုအခုအဲ့ဒီအတွက်လည်းကျွန်တော်ဟိုလုံပန်းနေတာပါမမမွေเนาะခဏလေးပါကောင်းရယ်တောင်းပန်စရာမလိုပါဘူးကောင်းမမယုံကြည်ပြီးသားပါဘာကိစ္စများလဲလို့ကောင်းရယ်အိမ်ပိုင်ဆိုင်မှုစာချုပ်စာရွက်တွေကိုမမကိုကောင်းကလက်ပြတန့်နေခြင်းလို့ပေးထားလို့တော့မမကလက်ခံထားတာတကယ်တော့မမကောင်းကိုကူညီခဲ့တာအဲ့လိုစီးပွားဆန်ဆန်တွက်ချက်ပြီးတော့ကူညီခဲ့တာမဟုတ်ဘူးကောင်းမမနဲ့နန်းနာတို့ကဖိုးရင်နဲ့ကမိသားစုတွေလို့ဆွေမျိုးရင်းချာတွေလို့နေလာခဲ့တာနနာနဲ့ကောင်းကတငယ်ချင်းဆိုကြရဲမမကကောင်းကိုယုံကြည်ပြီးသားမမရဲ့ဆိုင်အစ်စ် decoration ကိုကောင်းဆွဲထားပေးတာမမစိတ်ထဲမှာအယမ်းကျေနပ်တယ်အယမ်းလဲဝမ်းသာတယ်အခုဆိုအဲ့ဆိုင်ရဲ့ decor က 90% ထိပြီးသွားပြီအဲ့တော့မမအယမ်းကျေနပ်တယ်ဟုတ်ဟိုကျေးဇူးတင်ပါတယ်မမမွေရပါတယ်အော်ဒါနဲ့ဖုန်တလုံးက shopping မမဘာဖြစ်ကြရလဲပြဿနာဖြစ်တယ်ဆိုတော့သတင်းတိုးတိုးတန်းတန်းတော့ကြားလိုက်တယ်ဖြစ်ဖြစ်ချင်းတော့ကောင်းအတွက်စိုးရိမ်မိရဲ့ကောင်။ဘာဖြစ်ကြရလဲ။ဘာမှတော့မဖြစ်ပါဘူးမိုင်ဟိုဒီလိုပဲဟိုအလုပ်ကိစ္စတစ်ခုနဲ့ပတ်သက်ပြီးတော့ဟိုလူမှုရေးအရှုပ်ရှင်လေးဖြစ်သွားတာပါ။ဟိုတောင်နေတရားနားလည်မှုလွယ်သွားတာလည်းပါတာပေါ့။ဟိုဒါပေမဲ့ဟိုအခုတော့အားလုံးအဆင်ပြေသွားပါပြီ။ဟုတ်လား။တော်သေးရဖို့ကောင်းရင်အဆင်ပြေသွားလို့။အော်မမမဟိုအတိမိတ်ဆွေတွေ့လို့ခဏလေးတော့တော်နှုတ်ဆက်လိုက်အောင်နော်။ဟုတ်ရတယ်ကောင်နှုတ်ဆက်ပါ။ဆရာငါသားခေဩကမင်းကနော်ဩမင်္ဂလာကမင်းကနော်ကမင်းသူမင်္ဂလာပါလို့လေမုန်းလာစားလားအာဟုတ်တယ်ဥမာအလုပ်ကိစ္စတစ်ခုနဲ့လေအာမိတ်ဆွေတယောက်နဲ့လာတွေ့တာဟုတ်ဩဟုတ်ကဲ့ပါ Sorry ครับအာ Sorry ครับพี่ဩကိုထိုင်လိုက်ด้วยนิดหน่อยครับကိုကမင်းသူဒါကျွန်တော်ရဲ့ company ရဲ့ကြော်ညာကိုရိုက်ပေးမယ်ထိုင်းရဒရိုက်တာပေါ့ဩကိုကမင်းသူလှုပ်ထွက်သွားတကယ်ဆင်မကောင်းပါဘူးဗျာတကယ်ဆိုဒီလိုလုံမျိုးမှာကိုကောင်းမြတ်သူနဲ့ဒီရဆရာရင်လည်းအတူတူတွဲလောက်အောင်ပါအော်ကိုမင်းခန့်အောင်တို့ကကျွန်တော်နဲ့အတူတူတစ်ခုတောက်ပါလားအော်မိပါစေကျွန်တော်တို့တခြားလုံကြလေးရှိသေးလို့ပါခွင့်ပြုပါဟုတ်ဟုတ်ဘာဘိုက်ကဖီးအာ see you see you see you ဆင်ပြေလားဟုတ် sorry no ဟာရတယ်အာကိုမင်းခန့်အောင်ဟုတ်ဟုတ်เพื่อนคุณอ่ะRealy? Yes. Good style. Ah, so like? Yeah. ถ้าหากว่าเป็นดาราหรือว่าเป็นนักแสดงเนี่ยรับรองคู่แน่นอน
แค่นี้ได้ค่ะจำไม่ยิ่งตาถ้าตายล่ะไหมแต่ตาวายจะมีเองไม่จะมีจีเลยเลยลูกๆอ่ะไม่เสียหัวพี่ลายอ่ะเนี่ยเป็นแม่ลาวาบีไม่ตายแต่ไม่ใช่เป็นแม่นิวิสระไม่ตีบาร์เลยแต่ไม่ยอมเป็นแม่หมาบุ้มเมย์เย้ในเรื่องบ้านเลยเป็นแม่บุ้มอธิการเลยเมย์เมียอเมียส่งจ้ามาเนี่ยนะเมย์เล่เลยซีอูมานี่อาจจะลาโรอีเบียนจะลาวาบีกว่าไม่เอาเลยมีอันส่งจ้ามาลาบีส่วนเสียวินี่อาศัยอย่างสิ่งคุณพี่มาบอกไม่มีไอ้เจ้าเราอีเบียนจ้าบอกมีอันตาตาลุงมีอันสิ่งอะไรเลยคงจะสิ่งตาตาบอกจะมีคู่เราไม่ควรสิ่งใดเป็นเล่าดองกงน้อยแล้วตรงนี้ล่ะตอนนี้ไอ้ตลอดบ่มาใส่หมู่หวานแน่มีเยมีคว้ยใส่ได้กงจ้าใส่ที่อาลองเย็นๆอ่ะตุ๊ตยุษาอนุปัญญาจิงวยแท้อ่ะนี่ภิอาลองชิมิตาเมตาอะคือสออากุโลราอย่างนี้ภิหุล่ะตาเอาดีมีอะเมตาเลยอ่ะลิอโลกะย่าได้ประสันเลยอะเมอซี้กุไปเลยไอ้มาไล่ตาตายเองไม่วันตาไล่จ้าเนี่ยไอ้ไม่เชื่อเลยอ่ะตาลมามาเลยว่าไม่จุ้มไม่พิสูจน์สาวๆนานเลยสิตาเรียกมาเจ้าบ้านมาไม่อยากจะมาอีกแล้วเนาะไม่ตาเลยไม่เจอทุกเดือนไล่ตาตายเองฉันไล่จ้าไทม์เบกอ่ะแม่เนี่ยเจเนียลีอะคูนอกแท้คอมพานีมาย้ายแม่จอญญาเรมาอธิกเนี่ยอ่ะนี่ภิยเตียวสาวมาตะเก้มะมาหึมันตาไล่จ้าถ้าสู้กูอย่านามเมจีพี่จีเนี่ยมาถ้าบ่นะแล้วนามเมจีอ่ะไม่บ่มาตีแต่ตาตะมีอะเมอโลช่วยอะเมตาตะมีเจมาจ๋าบ่เลยฉันน่ะจ๋าบ่สิพ่อนี่โลตะชื่อจ๋าบ่สิกวยเย็นๆสิไปมาเออเอ้ยไอ้กูก่อนนี่มาได้ไหนนี่กูก่อนจ้ะลากูอีกอ๋อโหมาเนาะนี่มาแล้วกูคณะถ่ายมั้ยเนาะกูก่อนกูก่อนไอ้เสวยถ่ายไหนเออกูก่อนซ่าเลยกูก่อนกูก็มะม่าอ่ะกระซุนแยกจ่อใจดิต้าหม่อมีโลกูแท่ไปเลยป่ะมะม่าอ๋ออ๋อโมอ่ะกระซุนแยกจ่อใจด่าล่ะโม
哎，可是我也叫伊妈三年没来滴啦。啊，没有给伊呢，颜色的。妈，走，不送你啥。哦，冇。哎呦，哎哎，不送你妈三年。哦，不送你做啥？啥比都行，啥鸡也冇顾冇耶。不要叫了，我冇得也带没，哎，不送光的嘛。我哩一百里，哦，哎路呗。哦，路老干嘛嘞？哎呦，不送光的嘛，户外路路也咩一呗。哎呀，高面子，你阿太皮了，宝，一路是开表啊。嗯，哎呀，阿爸表路的，阿不送港的呀，户外的张表的，阿没有么表吧？喂，莫，莫，啊 ，sorry 吧。挂了的挂。找我来挂。找我买那个喏，哦，就明天来挂挂，喏，哎哎。要来挂。下来挂。没过来挂，不看不把你骂了。嗯。你都真的就忘话了是吧？哦。弄大呀，喏。嗯，节日的嘛那个啊，节日的嘛，那不是生日收了，节日的嘛那个，喏。行，出来了，哦。啥啥啥的啥？对吧？我第二组等眼镜啊，都新的太多钱了，哎的，哎的，莫。คุณน่าเกิดซาด้วยฉันเอาหมูต้องมาใหม่ฉันเอาจะเอาหมูใส่เนื้อเชฟพี่ต่อใช่ไหมไม่รู้เปล่าจะมาหน้าเลยไหมคุณน่าตุยอาโซ่หมูลาเจนี่เอามาจีจินแล้วฉันเอาเปลี่ยวไล่ด่าบ้าข้าเองส่วนหมูฉันเอาเปล่ากวนนี่จ้าทำไมคุณจ้าเราฉันเอาไม่ได้ตัวอะไรบ้าเอลูเน่กูยี่กูละสิแข่งซาเชดุยไปจีนเชดุยจะมาคุยชาติตัวละจะมาไม่ตาสู้ตัวเล่าเนี่ยเล่างานคุยมาแต่ชาบดูจังมาจะมาทับอยู่อันนอกเชื่อพี่มาขานายเนาะทับเชื่อหลุดแล้วมาเก้าเนาะจะมาเอาเชื่อพี่สิไม่เอาพี่พี่สิลาบีปัตตานีลุยแมนน์เมียวจะมาตีแข่งมีอัตตาไหนสงสารน้องมามันนี่เราไม่เนี่ยเราติดเชื้อไปอ่ะพี่บ้างที่ไอ้ที่เราดูไปอ่ะเลยฮัปปี้พาร์ตี้มูThank you.
ဝင်ခဲ့ပါတက်တာရလားအန်တီအေးတက်တာပါတယ်ကွယ်ဟိုထိုင်လေအန်တီကကျွန်တော်မမက်မိဘူးထင်တယ်အာဟိုတမီးဒီကုမ္ပဏီကတမီးဒီရဲ့မိတ်ဆွေတယောက်ယောက်ဖြစ်မယ်နဲ့တူတယ်ကျွန်တော်ကမင်းခန့်အောင်ပါအန်တီရဲ့မင်းခန့်အောင်ဟုတ်มีขั้นน่ะโอ้ตะมี้เอ๋จนเราอ่ะมูมะขายไงๆตรงอ่ะไงตะเกงจีนมาอันดีเนี่ยดูตัวจาวะไปสรอกอติมันแม่มี่อยู่อ่ะก็จนเราไงๆตรงอ่ะล่ะอันดีก็ไอ้โหลาพี่แล้วมูเนี่ยดูสาลุเตยเลยโอ้ห่มป่ะห่มป่ะห่มตาบ่มองมิ้นขั้นหนองเยโอ้เมียตลอดเลี้ยวหลูจี้ปုံซันปอกล่ะรออันดีอ่ะยุติยังไม่แม่มิกูဖြစ်နေတယ်ဟိုစိတ်မရှိပါနဲ့ကွယ်ရှာပါရဲ့အန်ဒီရဲ့အန်ဒီလည်းနေ့တွေတော်ကြာပါပြီဆိုတော့ဘယ်မဲ့မိတော့မလဲအန်ဒီရဲ့ဟောတနေ့အတိတ်အတွက်အာဟာရရှိမဲ့ဟာလေးကျွန်တော်ယူလာပေးရအန်ဒီဒီမှာထားလိုက်မယ်နော်အန်ဒီအာနေ့ခမျိုးပါမရှင်လို့အတန်ရှင်ဖုန်းဆက်ပြီးမှာလိုက်ပါနော်အာဟုတ်ကဲ့ပါဆရာမဩဒီလောက်အများကြီးမောင်မင်းခန့်အောင်ရဲ့ဒုက္ခရှာလို့ကွယ်ရှာပါလေဗျာအန်ဒီကိစ္စမရှိပါဒါနဲ့မိုးရောင်မတွေရောလူရာလေးတွေသွားပြန်ယူရဲတားရဲ့ဟောဟုတ်ကဲ့ပါအန်ဒီအတီပေါ်တော့တစ်ခေါက်ဆေးရုံတက်တော့ကကျွန်တော်ဆေးရုံလာကြည့်မလို့လုပ်တယ်ဒါပေမဲ့မအားရနဲ့မရောက်ဖြစ်တာနဲ့အန်ဒီရဲ့အိမ်ကိုပဲလိုက်လာခဲ့တာဒါပေမဲ့အန်ဒီစေးတောက်ကြီးအိတ်နေဆိုတာနဲ့ကျွန်တော်မိုးရောင်မနှုတ်ထိုင်ခဲ့ပါဘူးอ๋ออ๋อဟုတ်တယ်ဟုတ်တယ်အဲ့တုန်းကသမီးငယ်လေးနှင်းပွင့်ရတော့အန်တီကိုပြောတယ်ဟိုအမေအိတ်နေတော့ကတဲ့ကိုမင်းခန့်အောင်လာသွားတယ်တဲ့ဆိုပြီးတော့သမီးလေးကတော့ပြောတယ်ဟိုအန်တီကသားလို့မထင်ဘူးဩသမီးတို့ကုမ္ပဏီကသမီးကြီးရဲ့မိတ်ဆွေတယောက်ဖြစ်มาပါလေလို့ထင်နေတာဩပြီးတော့အန်တီကဒီမင်းနဲ့နာမည်တူတာပဲလို့ပဲထင်နေတာအဲ့တုန်းကသားလာသွားတာကိုဟုတ်တယ်အန်ဒီဟုတ်ဒါဖြင့်မင်းကသမီးကြီးနဲ့အလုပ်တူတူလုပ်နေတာပေါ့ဒီလိုပါအန်ဒီဟိုကျွန်တော်ကုမ္ပဏီနဲ့မိုးရိုးကုမ္ပဏီနဲ့ကအလုပ်တူတူလုပ်နေတာပါတနာရှစ်တွေပါအော်ဟုတ်လားဟုတ်ကဲ့အန်ဒီကတော့အန်ဒီသမီးကြီးပြောပြသလောက်ပဲသိတာပါအလုပ်ကိစ္စရင်အန်ဒီဘာမှနားမလည်ပါဘူးဟုတ်ကဲ့ပါအန်ဒီမောင်မင်းခန့်အောင်နဲ့အန်ဒီတို့ပြန်မဆုံတော့ဘူးလို့ထင်နေတာကံမကုံတော့လည်းပြန်ဆုံရတယ်လို့ဆိုအောင်မှာပေါ့ကွင်ဆောင်တော့အရန်ကောင်းတယ် congratulations အာဟုတ်အရန်တော်တယ်ကျေးဇူးတော်ဦးပါဦးတို့ရ project လေးရတယ်အရန်ကောင်းတယ်နော်အမှန်လေမင်းကငါ့ကိုမြှောက်နေပြန်ပါပြီမင်းတကယ်တော်လို့ငါချီးကျူးနေတာကွာမမြောက်ပါဘူးကွာကျွန်တော်တော်တာတဲ့မမအသင်ပြကောင်းလို့နေပါပါမိုးမခဟုတ်ဟာဟုတ်တာဗောမိုးမခအရန်တော်တာ तू ကတေယုတ်ဆောင်အသင်ပြတဲ့နေရာမှာလည်းအရန်စိတ်ရှိတာအဲဒါမင်းတို့မောင်နှမနေရာဆိုတော့တော်ပါတယ်ကွာကြိုးစားဟုတ်ကဲ့ဟုတ်ပြီနော်ကြိုးစားဟုတ်ကဲ့ကွာ
เฮ้ยเชอรี่เชอรี่ชิมเบียร์ล่ะใช่ล่ะอ๋อเฮ้ยใช่ๆบาเปียวไก่ซ้ําชิวเนเน่มูวาโลกาวอ่ะเสียงกันบ่ล่ะเจ้กูไลฟ์บ่มีเลยอ๋อใช่เลยเจซุตะมาแล้วกูตะยาซอใช่ๆยาล่ะเปียๆใช่มั้ยล่ะยาไปๆๆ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 
မို့အိုဒီညပြန်လို့ရှိရင်လေကိုနဲ့တူညစာလိုက်စားပါလားအိုကိုတခါကိုတခါတော့အဲ့လိုမျိုးလေဟိုဟာကြံစီပြီးတော့ပြောတာမဟုတ်ပါဘူးမို့ရယ်ဟိုကိုကားနဲ့လည်းမသွားဘူးလေဟိုတက်စီနဲ့ပဲအတူတူသွားကြမယ်လေကျမအပြင်မှာညစာမစားရကြပြီအမြဲမိတောက်စုနေပဲအတူတူစားနေတာ sorry ပါမမဟုတ်အလုပ်တွေပြီးပိုင်းလားพี่นี่สมมุติเราเปลี่ยนมั้ยลิแม่ก้าวมองจี้อ่ะไปสานี่มีเนี่ยตัวเองเอาไปอ่ะซองงารุมามาเนี่ยอเปญชาตะคู่ဝင်ซ่าจําเลยลิเนาะเออซ่ามั้ยลิมะมะมะวะลิตั้งลงเปลี่ยนหมูซ่ามาซอลิกวยก้าวมาตะคาละขออ่ะลิดูแลไปดิสานี่มาบ่มาก้าวมั้ยลิก้าวมองตัวอะครุขณะนี่เนาะมาตะยกสองเนี่ยมาเสียชิติโลตั้วไล่ออกมั้ยไม่จ้าเนาะมะมะเนี่ยละเอ้ยปิซ่านี่เราไม่จีนแน่จุตกทาล่ะเอ้ยโหบักอ๋อมีมูลีแจ็บไปวะอีล่ะเอ้ยอ๋อเฮ้ยๆโหบักอ๋อเฮ้ยก้าวเม็ดตูเฮ้ยก้าวเม็ดตูบ้าเลยมากูลุ่มๆเนี่ยไม่ลาไม่ช่องเลยไม่เปล่าเสียชินน้องมาเปล่าเฮ้ยเมียงอกบากองลงเทินเนี่ยเฮ้ยเมียอลุตมางาอลุษินเนี่ยเมลุษิยาชื่อเอาน้องมาลุอาเปล่าเราเมียนหน้าท้องเลยคุณน่ะทีอ่ะงาเมียอลุตมาซะหุบดิอะคุณเมียลุงาลุบไปบีวะบีเมียนี่บ่ามาใส่เนาะเมียเปล่าเสียชินงาลุษิมาลามาน้องชันเนาะအဲ့ဆိုငါမင်းကိုလိုရင်းပဲပြောလိုက်မယ်မင်းနဲ့ cherry နဲ့ဘာလဲဆိုတာလူတိုင်းသိတယ်အဲ့တော့မင်းမူးမခနဲ့ထပ်ပြီးတော့မပတ်သက်နဲ့ရပြောဒါနောက်ဆုံးချိန်မင်းကိုတတိပေးရနော်မူးမခနဲ့ပတ်သက်တာမပတ်သက်တာမင်းနဲ့ဘာဆိုင်လဲကွာမင်းဘာကောင်လဲဆိုတာမူးမခသိတယ်အခုမင်းပြောတော့ငါတဲကြီးခံနေရဆိုတာမင်းကိုကြောက်လို့မဟုတ်ဘူးနော်ငါပြဿနာမဖြစ်ချင်ဘူးမင်းကိုယ်လည်းကိုသွားလိုက်တာကောင်းမယ်အိုးညရရဖြည်းဖြည်းလို့အန်နီအများလို့ပြောတာအေးဖြည်းဖြည်းပဲพี่ๆอ่ะเฮ้ยไม่เอางาบากองลงทีเฮ้ยอ้าเสียเสียเฮ้ยโอ้เฮ้ยบาผิดอ่ะโหกูก็กูก็บ่ตําเรนปล่อยจ่าลูกเลยบ้าမမဆိုရင်နေတယ်လို့ဒါလည်းဆိုရင်ပါလေဒါတခုတော့ယုံကြည်တယ်အမေပြောဦးတဲ့စကားလို့ပဲလောကမှာစိတ်ကောင်းရှိတဲ့လူကဘယ်တော့မှဒုက္ခမရောက်ဘူးလို့စိတ်တွေလျှော့တာတော့မမအရင်ကစိတ်ပူပါမိပါနဲ့စိတ်အေးတာတော့
กูยังบ้ามาพี่เราบ้าหัวมาเองตาหากูยังพูดเสบียงเจ้ามาจากเองกูยังคุ้นลืมพี่มาหัวมาตาไอ้จวดเสบียงพี่มีเลยก็ไม่ถึงมาพี่อะไรหรอกก็แม้แต่ว่าเสียรู้กุมนี่มาไอ้เหี้ยอากูว่าได้วันนั้นเดียวกว่าตนาซอเสียบรู้วิธีอย่างเนี่ยก้าวข้ามมาเลยไอ้กูยี้ที่จะเปล่าๆอย่าสิเลยก้าวชินเนี่ยจะมาติดหนูไล่ลาแกอ่ะก้าวเนี่ยด้วยจริงหรอวะอย่ามาจริงอย่าบ่ายี้ที่กูสิเดี๋ยวจะสิรู้ล่ะบ่าดิลูดิลูจนเราตีจ้ะมะมาโกยกองดิลูဖြစ်တယ်ดิลูပြောကားမကင်းဒิลูจนเราตั้วပြောဦးမယ်ရှဲရဲ့စိတ်ရှင်းတယ်ကျွန်တော်ထမဖြစ်စမ်းပါနေဟာနေရလေမမလေးကိုယ်ကောင်ပေါ်ပြပြီးရဲ့အချိန်မှာဒิลูဘေးထဲမှာရှိတယ်လေဦးဦးလေးနေတာပဲဒิลูကိုယ်ကောင်ဘာတစ်ခုမှမကူညီဘူးစိတ်ရှောဟာဒီအချိန်မှာကောင်းမြတ်သူတို့အဝိုင်းကြီးဆူတောင်းပေးရမယ်အချိန်နော်အဲ့ဒါလေးကောင်းလည်းမထမ်းနဲ့နော်ဘာဖြစ်မရလဲရှင်ဟာဘာဖြစ်လို့လဲကျောက်ကောင်းလာတွေ့ရလေ။ကောင်းမလို့နေသေးတာလေ။ဘုရားငွေမဲ့စီပါပါလို့ရတယ်။ကောင်းမင်းသူဘာမှလဲ။ကောင်းမင်းသူဘာဖြစ်လဲဆိုတော့ကျွန်တော်လည်းသေချာမသိရသေးဘူး။ဘာဖြစ်ရမှန်းမသိဘူးနော်။ဘာကျွန်မကိုဒီလိုဆက်ခေါ်လာတာလဲ။ဟေ့ဒီကြာပါအချိန်ပေါ့ကိုဝင်ကြည့်ရအောင်။ဟုတ်ကဲ့လား။ကျွန်တော်ရှင်းပြရဲနားထောင်ပြီးပါ။ဘာလဲပြော။ကျွန်တော်လည်းကောင်းမင်းသူဘာဖြစ်လဲဆိုတော့သိချင်လို့ကျွန်တော်ဒီဆေးကိုရောက်လာတယ်။ Cherry နဲ့ Kitty ပြောလေ။ကောင်းမင်းသူဘာဖြစ်လဲဆိုတော့သိချင်မယ်ဆိုတော့ကျွန်တော်နားလေ။ဒါမဲ့ခုလိုအချိန်မျိုးမှာမိုးတော့မသွားတင်ဘူးလို့ကျွန်တော်ထင်တယ်။ဟာဆိုလို့ရှင်ကျမကောင်းမြတ်သူနားတော့ကောင်းကွင်းမရှိတော့ဘူးလား။ Cherry Cherry ခုလိုအချိန်မျိုးမှာတော့သူတို့တော့မသွားတင်ဘူးလို့ထင်တယ်။ Cherry ဘယ်လောက်ပြီးခံစားနေရမလဲ။ဘာဖြစ်နေလဲဆိုတော့ကိုတိရေကိုချင်းလဲစား။နောက်ထပ်ပြဿနာကြီးထမဖြစ်ရှင်တော့လို့ပါ Cherry ရဲ့好怎么了嘿嘿我比较我比较我比较嘿切你好的杜家我明天也不骂你爹了体力状态刚刚我爹了ရှင်နေဟုတ်ပါရဲ့နော်ဟုတ်ပါတယ်ခင်ဗျာ။ပေါင်းရတူရဒနာရှင်နေဟုတ်ပါရဲ့နော်ဟုတ်ပါတယ်ခင်ဗျာ။ဟုတ်ကဲ့။လူနာကတော့ကောင်းအောင်နည်းနည်းထိထားပါတယ်။ဒါပေမဲ့လိုအပ်တဲ့ခွဲစေးကူတော်မူပြီးတော့ကျွန်တော်လုပ်ပြီးသွားပါပြီ။အခုချိန်ထိတော့လူနာသတိမရသေးပါဘူး။လူနာကိုစေးကောင်းကောင်းကူသွားလိုက်မယ်ဆိုရင်တော့စိုးရိမ်စားမရှိတော့ဘူး။အုံးမဲ့ရှင်နေကိုပြောင်းသွားပါလိမ့်မယ်။ Yeah! ကျေးဇူးတင်ပါတယ်ဆရာ။ရပါတယ်ခင်ဗျာ။လူနာတော့ဒါကောင်းကောင်းကူဆိုက်လိုက်ပါနော်။ဟုတ်ကဲ့ပါဆရာကူဆိုက်လိုက်ပါမယ်။အခုလိုအယူတစ်ဆိုင်ကူတာပေးတာလေကျေးဇူးရပါတယ်ဆရာ။ဟုတ်ကဲ့ရပါခင်ဗျာ။ကဲကျွန်တော်တောင်းခင်ပြုပါခင်ဗျာ။ဟုတ်ကဲ့ပါဆရာ။တောင်းခင်ရှီယော့ချီချီ။မာလူနာကိုခက်ခဲနေရနေဒီတန်တန်လေးကိုပြောင်းရွှေ့ပြီးကိုတောင်းလုပ်လိုက်ပါဦး။ဟုတ်ပါဆရာပါဟုတ်ကဲ့ပါ好了就来我一个把他撇把舞的
ကောင်းမြတ်သူကတော့ operation ခန်းထဲကထွက်လာပြီအခုတည်ထောင်ခန်းထဲမှာသတိမရသေးဘူးမဆောင်နဲ့တော့မဆောင်နဲ့တော့နော်ကြာဆေးရုံမှာပဲရှိသေးတာလေကလေးတွေရောအိတ်ကြပြီလားအေးပါအေးပါဘာမှစိတ်မပူနဲ့နော်ဟုတ်ပြီနော်ယောက်ျားဖုန်းပြဆက်မယ်နော်အေးဆရာမတို့ဖုန်းဆက်တာလားဆရာဟုတ်မင်းတို့အမကောင်းမြတ်သူကိုစိတ်ပူနေတာဆရာပြန်ပြန်တော့လေမိုးလဲချုံနေပြီဆိုတော့အမအိမ်မှာကလေးနဲ့ညှော်နေမှာပေါ့ကောင်းမြတ်သူအချင်းလေးကလည်းတိတ်ပြောစွန့်စရာမရှိတော့ပါဘူးအခုမိုးရဲရော်ရှိနေတာဆိုတော့ဘာမှစိတ်မပူပါနဲ့ဆရာရဲ့တခုဆိုဖုန်းဆက်လိုက်ပါမယ်ရပါလေကွာဆရာခဏနေလိုက်ပါဦးမယ်။မလုပ်ပါနဲ့ဆရာရဲ့ပြန်လိုက်ပါ။ဘုံကမနေ့ပြန်ကြရင်ခွင့်ယူလိုက်မယ်။ဆရာအပိုင်မရှိသေးရဲ့မလား။ဟုတ်ဘာမှစိတ်မပူပါနဲ့ဆရာရဲ့နော်ပြန်လိုက်ပါ။ဟုတ်ပါတယ်ဦးရဲ့။ကိုကြီးကောင်းပေးလာမှာမမရောကျွန်တော်နှစ်ယောက်လုံးရှိနေပါပဲ။စိတ်ချလိုက်ကြပြန်ပါဦးရဲ့နော်။ဟုတ်ပြီလေ။အဲ့ဆိုဆရာပြန်မယ်။အရေးကြီးကိစ္စပေါ်လာတယ်ဆိုရင်ဆရာစီဖုန်းဆက်နော်။ဟုတ်ကဲ့ပါဆရာ။ဟုတ်ကဲ့ပါ။ရှင်မမတို့မမေကိုလေရှူတရနေပြင်ဝင်လာမယ်လို့ပြောထားရမလား။တော့ကြောင့်မင်းမျောနေဦးမယ်။အခုကိုကောင်းမြတ်သူအကြောင်းတော့ပြောပြပြီးတော့မင်းစီသွားလိုက်အောင်နော်။ဟုတ်တာပဲ။ဒီကိစ္စကိုမင်းပြောအောင်ပါ။မင်းလည်းသိတင်တာပဲ။မင်းမင်းတိတော့စိတ်မကောင်းဖြစ်နေအောင်ပါ။ဟဲ့။ဘာမှအသေးစိတ်သေးချာတော့ပြောပြမနေနဲ့အောင်နော်။လူကြီးဆိုတော့ရှောက်တွေ့ပြီးစိတ်ပူနေမှာဆိုလို့နော်။မမလည်းစောင့်နေရဲ့လို့ဘာမှစိတ်မပူနဲ့လို့နော်။ထိချပြပြလိုက်။ဘာလို့ပေါက်ပါရဲ့မမရဲ့။အဲ့ဒါမမလိုရင်တော့ဖုန်းဆက်လိုက်နော်။ဟာအတောင်မှကိုရလေရှူတရပြန်လာနောက်ကျလိုက်တာသူမှအခုလည်းဖုန်းဆက်တော်မလို့ဟုတ်တယ်
shooting yang najan yang mau. Me? Hei. Tada lah. Tada mana tadi? Hei, me mau. Me nu shooting yang najan lagi dah gue. Shooting yang najan yang mau me. Kau ikan kau saja yang najan yang. Hmm? Mak awak ni apa pilih lu le? Me mau apa pilih lu me ni dulu bapa malah le. Mau apa pilih lu le? Aku ikan kau saja yang najan lu. Kau ikan shooting mah asyik dan pilih lu siung deh naik. Hah? Mak awak ni asyik dan pilih lu? Ha. Apa ni pilih apa? Kau ikan apa? Kau bermalai. Kau ikan apa? Kau di siung apa? Mama, tanah itu lain melalui sura. Kau ikan pina malu nasa lu pini halu me. Belum belum. Oh, me ma. Mak awak ni kalu nasa lu pini halata. Home. Aku jawab, mama, lahir biar kain leda, mesin buang lu. Ta, mau kau mian ko? Aku perlu cini sih le, huh? Mama sih buang ni mian, oh, soin siapa yang mesti bawa? Siapa yang dia lori dengan sahaja orang mian tu pelan, tetap mama mian. Ha, mau kau mian jangan jahat, mesin mau kau leda. ดูแต่ภาพผมมาสิเก้าชีเอ็กคลีมาทำยุบเชียร์เลยลูกนี่มีเมียเก้ามาสิลูกมีสุดดาวมาเลยมีมาเลยแต่น้ามาเลยกูเอ้ไม่หูเศร้าเศร้าอ่ะคุณมาเก้าเมียพี่เปลี่ยนนอนแล้วเปลี่ยนเศร้าเศร้าอย่างนี้พี่แม่หนีชาบีกูบอกแต่ถามว่ามีอะไรบ้างมีอะไรแต่ถามเนาะ